Okay TBH Chefs ကနေကြိုဆိုပါရစေကျွန်တော်တို့ TBH Chefs မှာ IEM တွေကို review လုပ်ပေးတယ်ဆိုပေမဲ့သူတို့နဲ့တွဲသုံးဖို့ deck တွေတစ်ခါမှ review မလုပ်ဘူးဆိုတော့ဒီနေ့မှာကျွန်တော် send လုပ်ကြည့်မယ်ပေါ့နော် deck dongle လေးတစ်ခုကို review လုပ်ပေးမယ်ဆိုတော့ deck ဆိုတာဘာလဲမသိသေးတဲ့သူတွေအတွက်နည်းနည်းပြောပြမယ်တည်ပြီးသားသူဆိုလို့ရှိရင်တော့ဒီလောက်ကိုတစ်ခါလေးကြော်လိုက်လို့ရတယ် deck ရဲ့အရှိကောက်က digital to analog converter သတိထားမိခြင်းမှသာထားမိလိမ့်မယ် deck ကကျွန်တော်တို့နေ့စဉ်ဘဝတွေမှာဖုန်းတွေကွန်ပျူတာတွေမှာအများနဲ့ပါပြီးသားဘာလို့လဲဆိုတော့ကွန်ပျူတာတွေဖုန်းတွေမှာ audio file က digital format တုံညတွေတစ်တွေနဲ့တိဆောက်ထားတာ speaker တွေကမဖတ်နိုင်ဘူးတုံညတွေတစ်တွေကအတန်ထွက်ဘူးလေဆိုတော့ speaker တွေနေချက်တွေကနားလေတဲ့ analog signal ကိုပြန်ပြောင်းပေးရတယ်ဆိုတော့ deck ကနေပြီးတော့ digital ကနေ analog ကိုပြောင်းပေးတာအဲ့ဂျာကန်ပစ္စည်းတစ်ခုပဲဆိုတော့မေးစရာရှိတာဖုန်းမှာပါပြီးသား laptop မှာပါပြီးသားဘာကိစ္စဒါကိုတစ်ထပ်ဝယ်ရမှာလဲ deck တွေအကုန်လုံးကဒီ function ကိုပဲလုပ်ပေးတာဆိုပေမဲ့ဘလောက်ကောင်းကောင်းလုပ်ပေးနိုင်လဲဆိုတာသူ့မှာသုံးထားတဲ့ chip တွေဤပညာတွေပေါ်မှာမူတည်တယ်ဖုန်းတွေရဲ့ built-in deck တွေကအခုခေတ်မှာကောင်းတဲ့တော့ကောင်းတယ်ဆိုပေမဲ့ dedicated deck တွေကိုတော့မမီသေးဘူးပြီးတော့ music file တွေပေါ်မူတည်ပြီးတော့ support မပေးနိုင်တာတွေရှိတယ်ဥပမာအဖြစ် DSD file တွေကိုဖုန်းမှာပါတဲ့ deck နဲ့အဆင်ပြေပြေဖွင့်လို့မရဘူးဖွင့်လို့ရဖို့မလွယ်ဘူးပေါ့နော်ရရင်လည်းရကိုယ်မသိတဲ့ဖုန်းရှိရင်နောက်တစ်ခုက digital ကနေပြီးတော့ analog ကို convert လုပ်တဲ့အချိန်မှာထွက်လာတဲ့ distortion noise တွေကဈေးပိုကြီးတဲ့ dedicated deck တွေမှာပိုနေတယ်ဆိုတော့ကျွန်တော်တို့ဒီနေ့ review လုပ်ပေးမယ့်ကောင်က tension space ဆိုတဲ့ကောင် tension အဲ့လိုတော့တင်တာပဲဆိုတော့ဒီ deck ကိုမြင်ချင်း first impression ကတော့ရေလေလှတယ်ရေလေမိုက်တယ် sandblasted aluminum shell ကိုမှ form factor လေတော်တော်လေးသေးတယ်တလက်မကွဲဝန်းကျင်လောက်ပဲရှိတယ်ပြောရရင်အခုနောက်ပိုင်းခေတ်စားလာတဲ့ portable deck dongle ဆိုတဲ့အမျိုးအစားတွေဝင်တယ်သူကကျွန်တော်တို့မြင်နေကြ dongle လိုမျိုးကျိုးအသိမဟုတ်ဘဲနဲ့ဖြုတ်လို့တက်လို့ရအောင်လုပ်ပေးထားတယ်ဆိုတော့ကျိုးကပြတ်နေရင်လည်းဖြုတ်လဲလိုက်ရုံပဲသူ့မှာပါတဲ့ stock cable ကလည်း quality တော်ကောင်းတယ်လို့ flat cable ခက်တူတူလေးပဲဆိုတော့ဖုန်းနဲ့သုံးလို့ကောင်းအောင်လို့ထည့်ပေးထားတာပါနော်အဲ့ဒါမှကွန်ပျူတာနဲ့သုံးနေတယ်ဆိုလို့ရှိရင်လည်း type C to type A adapter လေးပါတယ် deck ရဲ့အပေါ်ဘက်ချမ်းတစ်ဝက်လောက်နီးပါးကို transparent glass နဲ့အုပ်ပေးထားတယ်အထက်က circuit တွေကိုဖောက်မြင်ရတာတော်တော်လေးကူးဖြစ်တယ်အဲ့ဒီဘေးမှာ tension ဆိုရဲဒီဒစိမ့်လေးကိုထွင်းထားတယ်ဖောက်မြင်ရတဲ့ LED indicator တေးသေးလေးပါတယ် device တစ်ခုခုနဲ့ချိတ်လိုက်ရင်အဲ့ဒါလေးကမီးပြအောင်လေးလင်းတယ်ချိတ်ထားတဲ့အချိန်မှာမီးအနီးပစ္စည်းလေးပဲလင်းတော့တယ်အဲ့ဒီကိုတော့မမိုက် deck ရဲ့ဘယ်ဘက်မှာdedicated volume button တွေပါတယ်သူ့ရဲ့ manual မှာတော့ချိန်ထားတဲ့ device မှာ volume ကို 80% အထက်ထားပြီးတော့မှ deck ကနေပြီးတော့ volume အတိုးကျယ်လုပ်ဖို့ပြောထားတယ် volume ကလို့ကို plus ဘက်မှာပို့ထူအောင်လုပ်ပေးထားတဲ့ခါကျတော့ကြည့်စရာမလိုစမ်းယုံနဲ့ဘယ်ဟာတိုးတာဘယ်ဟာကျဲတာဆိုတာတိတိတာခံစားလို့ရတယ်နှိမ့်ရတဲ့ feeling တွေကလည်းမိုက်တယ်တခုတတိထားမှာတချို့ unit တွေမှာ volume button loose ဖြစ်တဲ့လှုပ်စီဖြစ်တဲ့ပြဿနာရှိရလို့တော့ကျွန်တော်တို့ကြားမိတယ်ဆိုတော့ဝယ်တဲ့အချိန်မှာအဲ့ဒါလေးကိုတော့တခြားစစ်ယူလိုက်ပါနော်volume control step ကလည်းတော်တော်လေးများတယ်ကျွန်တော်ထင်တာတော့ step 50ဝန်းကျင်လောက်ရှိမယ်ဆိုလိုတာတစ်ချက်နှိပ်လိုက်ရင်နည်းနည်းလေးစီပဲအတိုးရှုပ်လောက်တာဆိုတော့ကိုကြိုက်တဲ့အတန်ကွက်တိ fine tune လုပ်လို့ရတယ်တကယ်လို့ကိုက step အများကြီးတစ်ခါတည်းအတန်ကျယ်ကျင်နေဆိုလို့ရှိရင်လည်း volume ကိုဖိထားလိုက်ရုံပဲ volume up volume down နှစ်ခုပြိုင်ဖိထားလိုက်လို့ရှိရင် low high gain အဲ့ဒီခုပြောင်းလဲလုပ်လို့ရတယ် default mode ကတော့ high gain ပေါ့နော်ကိုက low gain ထားလား high gain ထားလားဆိုတာကို LED indicator မပြတာတော့တစ်ချက်အားမရဘူးသုံးနေတဲ့အချိန်မှာတချို့deck dongle တွေလိုမျိုး overheat မဖြစ်တာတော့သတိထားမိတယ်အလုံးစုံတော့နှွေးလာရုံပဲ overall user experience မှာ design နဲ့ build quality ရော volume control ရောတော်တော်လေးစိတ်ကျေနပ်စရာကောင်းတယ်ဆိုတော့ deck တစ်ခုအနေနဲ့အရေးအကြီးဆုံးပိုင်းကတော့ sound quality အဲ့ဒါကိုဘယ်လိုနေလဲသူ့မှာကျွန်တော်တို့ပုံမှန်သုံးနေကြ 3.5mm jack ရော 4.4 balance output ရောပါတယ်ထားတဲ့နေရာနည်းနည်းလေး weird ဖြစ်တယ် 4.4 balance output ကအပေါ်ရောက်နေတယ် 3.5mm port ကနည်းနည်းအောက်ကျနေတဲ့ပုံစံနေရာခက်ခဲကြောင်းတော့ဖြစ်နိုင်တယ်ကျွန်တော်တို့လောလောဆယ်ဒီ 4.4 balance cable မရှိတဲ့အတွက် 3.5mm နဲ့ပဲစမ်းထားတယ်ပေါ့နော်ဆိုတော့သူရဲ့ technical specs တွေကိုအရင်ပြောပြမယ်သူ့မှာ left နဲ့ right တစ်ဖက်ချင်းစီအတွက်နာမည်ကြီး Cirrus Logic ရဲ့ CS43131 DAC chip နှစ်ခုစီပါတယ်ဆိုတော့ channel နှစ်ခုကို DAC တစ်ခုတွေက handle လုပ်ရင်ဖြစ်လာနိုင်တဲ့ interference တွေကိုကာကွယ်ပြီးသားဖြစ်သွားတယ် 32-bit 768 kHz PCM support နဲ့ native DSD 256 support တွေပါတယ်ဆိုတော့ sample rate နဲ့ bit depth ပုံများပါတဲ့ high res music တွေကိုကောင်းကောင်းကင်တွယ်နိုင်တယ်ဒါပေမဲ့တစ်ခုရှိတာ 24 bit နဲ့အထက် music file တွေကိုရှာရတာတော့တိတ်မလွယ်ဘူး DSD file တွေဆိုပိုဆိုးတယ်ဒါပေမဲ့ကိုကအဲ့လို high res file တွေကိုရှာစုပြီးတော့နားထောင်ရတာဝါသနာပါတာပဲဖြစ်ဖြစ် Tidal တို့ Apple Music တို့လိုမျိုး high res ရတဲ့ streaming service တွေကိုသုံးတာပဲဖြစ်ဖြစ်ဒီ deck dongle ကတော်တော်လေးလှုပ်ဖြစ်လိမ့်မယ် dynamic range မှာလည်း 3.5mm port မှာ127 decibel 4.4 မှာ132 decibel အထိရတယ် power မှာကသူက32 ohm impedance နဲ့230 milliwatt အထိ headphone တွေကိုကင်တွယ်နိုင်တယ်ဆိုတော့ IEM တော်တော်များများနဲ့ headphone တော်တော်များများနဲ့ကို
ပြဿနာမရှိဘဲနဲ့ drive လုပ်လို့ရတယ်ဆိုတော့သူ့ရဲ့ sound signature လေးကိုပြောမယ်ကျွန်တော်တို့ထောင်ကြည့်တဲ့လောက်မှာ Najet ရဲ့ signature တိတိတတ်တာပြောင်းလဲသွားတာမျိုးမရှိဘူးဆိုတော့ deck က neutral ဖြစ်တယ်လို့ပြောရမှာပေါ့နော်အတန်ပိုကျဲလာတာကြီးလာတာလွှင်းရင် IEM ရဲ့ signature ကိုတော့မထိဘူး background noise ရှိနေတာ hissing ဖြစ်နေတာအဲ့လိုမျိုးတွေလည်းမရှိဘူးပြီးတော့သတိထားမိသလောက်မှာဖုန်းနဲ့ဓာတ်ရိုက်နားထောင်တာထက် sound stage ကတိတိတတ်တာပိုကျဲသွားတယ် detail တွေ micro imaging တွေနည်းနည်းစီပိုကောင်းလာတယ်အဲ့ဒါလည်းသိတာ base ကလည်းနည်းနည်းတက်လာတယ်ဘယ်လိုပြောပိုပြီး tight ဖြစ်လာတာပေါ့နော် mid စိမ်မှာတော့တိတိတတ်တာပြောင်းလဲသွားတာမရှိဘူး high စိမ်မှာ treble စိမ်မှာအရင်ကထက်ပိုပြီးတော့ clear ဖြစ်လာတယ်ပြီးတော့ဒီ treble extension မှာဒီ detail တွေပိုကြားရတယ်ဒါပေမဲ့နားထောင်ရတာပင်မဲ့လောက်တဲ့အထိ fatiguing တော့မဖြစ်ဘူးမိုက်တယ်ပေါ့နော်ကျွန်တော်တို့မှာရှိတဲ့ဒီ Hi-Fi R3 Pro နဲ့ရှင်နားထောင်ကြည့်လိုက်တဲ့အခါမှာ space နဲ့နားထောင်ရတာနည်းနည်းပိုပြီးတော့ fun ဖြစ်တယ်လို့ခံစားရတယ် R3 Pro ကနည်းနည်း neutral ဖြစ်တယ် budget IEM ဖြစ်တဲ့ဒီ 7H0 တို့ Tension 10 တို့မှာရောနည်းနည်းပိုဈေးကြီးတဲ့ 10T3 Plus တို့ Ola တို့အဲ့ကောင်တွေထက် sound quality ကပိုတက်လာတယ်ဆိုတော့ Tension Space ကဘယ်လိုတွေအတွက်ဖြစ်မလဲ Audiophile လောကမှာပြောနေကြစကားတစ်ခုရှိတယ် upgrade nearest first ပေါ့နော်ဆိုလိုချင်တာကကိုနဲ့အနီးဆုံးဖြစ်တဲ့ IEM ကိုနဲ့တက်နိုင်တဲ့အထက်ကအကောင်းဆုံးကိုအရင်ဝယ်ပေါ့နော်ဒီ tension space ရဲ့ဈေးက2သိန်းဝန်းကျင်ဆိုတော့ဈေးကအရင်တော့မတက်တာလှဘူးတကယ်လို့ခမည်းမှာ IEM ကောင်းကောင်းတလုံးမရှိသေးဘူးဆိုရင်ဒီ deck ကိုဝယ်မဲ့အစား IEM ပိုကောင်းတာကိုအရင် upgrade လုပ်သင့်တယ်တကယ်လို့ခမည်းမှာ IEM တလုံးကရောက်နေပြီဒါပေမဲ့ဖုန်းမှာပါတဲ့ Najet Power တို့ Aposa deck downgrade တို့အဲ့ကောင်တွေနဲ့အားမရတော့ဘူးဆိုရင် deck upgrade လုပ်တဲ့အချိန်ရောက်ပြီလို့ပြောလို့ရတယ်deck ကောင်းကောင်းတစ်ခုကကိုယ့်ရဲ့ IEM ရဲ့ full potential ပေါ့နော်စွမ်းဆောင်ရည်အပြည့်အဝကိုရအောင်လုပ်ပေးနိုင်တယ်ဒါပေမဲ့ဈေးပိုကြီးတိုင်းလဲကိုယ်အကြိုက်နဲ့ကကိုက်ချင်မှကိုက်တာဗျာဆိုတော့ကျွန်တော်တို့ဆိုလို့ရှိရင် 7H0 Plus ဒီ space ပေါ့နော်အဲ့ဒီအတွဲကိုသူ့ထက်ဈေးပိုကြီးတဲ့ 10T3 Plus R3 Pro အဲ့အတွဲထက်ပိုပြီးကြိုက်တယ်ဆိုတော့ဝယ်မယ်လို့စိတ်ကူးမယ်ဆိုလို့ရှိရင်တော့ဆိုင်မှာသားနာထောင်ကြည့်ပြီးတော့ကိုယ်နဲ့အဆင်ပြေမပြေကိုတော်ဆန်ကြည့်ဖို့အကြံပေးခြင်းတယ်မျက်စိပိတ်ပြီးတော့အရဲဆုံပြီးမဝယ်သင့်တဲ့အထဲမှာ IEM နဲ့ deck တွေနေရာထိတ်ဆုံးရပါတယ်ဒီ tension ကဟိုတလောကပဲသူ့ထက်ဈေးသက်သာတဲ့ space light လည်းထွက်လာတယ်အဲ့ကောင်ကတော့3သိန်းကျော်လောက်ပဲထင်တယ်space ကိုကြိုက်ပြီးတော့ဈေးလည်းအများကြီးမသုံးချင်ဘူးဆိုလို့ရှိရင်လည်းအဲ့ဒါကိုစမ်းကြည့်သင့်တယ်ဆိုတော့ဒီ tension space ရဲ့ full review ကတော့ဒီလောက်ပဲခင်ဗျားတို့ရောဒီ deck ကိုဘယ်လိုမြင်လဲမိုက်တယ်လို့ထင်လားတန်တယ်လို့ထင်လားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းခွင့်ရလို့ရပါတယ် okay နောက်နေ့မှတွေ့တော့